ဂျပန်လက်တလောစစ်စစ်ရေးမြင့်တင်မှုအခြေခံဥပဒေကိုချိုးဖောက်မှုဂျပန်နိုင်ငံရေးသိပ္ပံပညာရှင်တဦးဝေဖန်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ယခုနောက်ပိုင်းဂျပန်ရဲ့စီးရေးလှုပ်ရှားမှုများဟာနိုင်ငံရဲ့ငြိမ်းချမ်းသောဖွံ့ဖြိုးတိုးတက်မှုကိုထိခိုက်စေပြီးဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ရာရောက်တယ်လို့ဂျပန်နိုင်ငံရေးသိပ္ပံပညာရှင်တဦးကတိုကျိုရှိတရုတ်ဗဟိုရုပ်မြင့်သံကြားနဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။လက်ရှိဂျပန်နိုင်ငံရဲ့ငြိမ်းချမ်းသောဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်ပြင်ဆင်ရန်ကြိုးပမ်းနေခြင်းအပေါ်စိုးရိမ်ပူပန်နေပြီးဂျပန်အနေနဲ့အာရှတိုက်ဖွံ့ဖြိုးတိုးတက်လာအောင်အိန္ဒိယနိုင်ငံတွေနဲ့လက်တွဲလှုပ်ဆောင်တင်ကြောင်းတိုကျိုချေဆိုင်ဟိုဆဲတက္ကသိုလ်မှနိုင်ငံရေးသိပ္ပံပရော်ဖက်ဆာဟီရိုရှိရှိရာတိုရီကပြောပြခဲ့ပါတယ်။ရန်သူစကန်တွေကိုတံမြန်တိုက်ခိုက်ကာကိုပိုင်ကာကွယ်ရေးတပ်များရဲ့စွမ်းရင်ကိုမြင့်တင်တဲ့အနေနဲ့အမျိုးသားလုံခြုံရေးမဟာဗျူဟာအမျိုးသားကာကွယ်ရေးဗျူဟာကာကွယ်ရေးတည်ဆောက်ရေးအစီအစဉ်လို့အမည်ပေးထားတဲ့လုံခြုံရေးဆိုင်ရာစာတမ်း၃ခုကို2020ဒီဇင်ဘာ16ရက်နေ့ကဂျပန်ဆိုယာကအတည်ပြုခဲ့ပါတယ်။ဒီလှုပ်ရှားမှုကငြိမ်းချမ်းနေသောဂျပန်ဖွံ့ဖြိုးတိုးတက်ရေးအတွက်အန္တရာယ်ဖြစ်စေတယ်လို့ထောက်ပြလိုက်ပါတယ်။လက်ရှိအခြေခံဖွဲ့စည်းပုံဟာဂျပန်နိုင်ငံရဲ့မူလရင်းမြစ်ဖြစ်ပြီးဂျပန်စစ်ဘီခေတ်တရမန်ဆက်ဆံရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတို့ရဲ့အရေးကြီးကဏ္ဍမှပါဝင်ကြောင်းပေါမောက်ခကပြောကြားလိုက်ပါတယ်။ပြန်လည်ပြင်ဆင်ထားတဲ့လုံခြုံရေးစာတမ်း၃ခုမှာမှတ်သားစရာအကောင်းဆုံးကတံပြန်တိုက်ခိုက်မှုကိုအောက်ကောင်းစေခြင်းဒါမှမဟုတ်ရန်သူချိန်ဆစကန်များကိုတိုက်ခိုက်နိုင်တဲ့စွမ်းရည်တွေပေါက်ဆက်ထည့်သွင်းထားပါတယ်။ဒါဟာဂျပန်ကရန်သူချိန်ဆစကန်တွေကိုစတင်တိုက်ခိုက်နိုင်တဲ့သဘောဖြစ်ပါတယ်။ဒါဟာပြန်လည်ပြင်ဆင်ထားချက်တွေဟာလက်ရှိဖွဲ့စည်းပုံအခြေခံဥပဒေပုံမှန်ကိုနဲ့ဆက်ကျင်ရာရောက်နေပါတယ်။ဒါအပြင်ကာလရှည်ကြာထိမ့်သိမ်းထားရှိတဲ့ကာကွယ်ရေးမူဝါဒနဲ့လည်းမကန့်ညီပါဘူးလို့ရှီရာတိုရီကပြောပြခဲ့ပါတယ်။ဂျပန်ပါလီမန်ကကာကွယ်ရေးစရိတ်ကိုဂျပန်ယန်ငွေ 114.38 ထရီလီယံဖြင့်စံချိန်တင်သတ်မှတ်ခဲ့ပါတယ်။အဲ့ဒီမတိုင်ခင်ကလည်းဂျပန်ဆိုရဟာကာကွယ်ရေးသုံးစရိတ်ကိုတိုင်းပြည်ဝင်ငွေရဲ့200ခိုင်နှုန်းအထိမြင့်တင်လိုက်ပါတယ်။ကာကွယ်ရေးသုံးစရိတ်တွေမြင့်တင်လို့ဂျပန်မှာငြိမ်းချမ်းစွာတိုးတက်လာမှာမဟုတ်ကြောင်းပုံမှန်ကိုကိုဆွဆွမြမြလိုက်နာတင်ကြောင်းတောင်းဆိုလိုက်ပါတယ်။ဂျပန်အနေနဲ့ပစိဖိတ်နိုင်ငံလမ်းကြောင်းအနေဖြင့်သာပြန်လည်သုံးသပ်သင့်ပြီးစည်ရင်းမြင့်တင်ဖို့မသင့်ပါဘူး။အရှေ့အာရှဒေသမှာလူမျိုးချင်းစီးပွားရေးချင်းဖလှယ်သင့်ပါတယ်အထူးသဖြင့်အာရှမှာကျယ်ဝချမ်းသာလာစေဖို့တရုတ်နဲ့ပူးပေါင်းဆောင်ရွက်သင့်ပါတယ်အခြေခံဖွဲ့စည်းပုံရဲ့အရေးကြီးပုံကိုပြန်လည်သုံးသပ်ဖို့အရေးကြီးပါတယ်လို့ပြောကြားသွားပါတယ်ခင်ဗျာ